Human Rights Defender Forum မှာတော့လူခွင့်ရေးကာကွယ်စောင့်ရှောက်သူတွေနဲ့အရက်ဖက်လူဖွဲ့စည်းတွေအတွက်တကယ်ကိုအရေးပါတယ်လွတ်လပ်စွာဖွဲ့စည်းဝင်တယ်လွတ်လပ်စွာစီရင်ခွင့်စာရာတွေကိုဆွေးနွေးခဲ့ကြတာပဲဖြစ်ပါတယ်အခုလိုဆွေးနွေးမှုမှာဘယ်လိုအရေးပါတဲ့အချက်တွေကိုတင်ပြခဲ့ကြလဲဆက်သွယ်ရေးဥပဒေပုံမှန်66ကားကြီးစီတန်းလက်လက်ခွင့်ပုံမှန်ဆက်ရှင်နဲ့900ခါခွေးလိုမျိုးအစရှိတဲ့ဥပဒေပုံမှန်တွေဟာပြီ
ဤဥပဒေတွေဟာအသက်ဝင်နေသေးပဲလားဆိုရအောင်တစ်ထပ်တုန်းကတော့ကျွန်တော်တို့သိတဲ့အတိုင်းပဲဒီအဓိကလူခွင့်ရေးကောက်ွယ်ဆောင်ရှောက်သူတွေမဟုတ်ဘဲနဲ့ political activist တွေဟိုပါအဓိကအသားစီးဖြစ်တဲ့ law တွေကတော့ဥက္ကဋ္ဌမြန်မာတိုင်းမချင်း law ရှိမယ်။နောက်905ခါဝေးလို့ခေါ်တဲ့ဒီအသေးဖြတ်မှုတွေပတ်သက်တာရှိမယ်။အဲ့လိုမျိုးပေါ့နော်။အဲ့ဒီ law တွေနောက်အထူးသဖြင့်အဓိကနာမည်ကြီးရတာပုံမှန်ဆက်ချက်ခေါ်တဲ့မြင်းစုစုဥပဒေဒီဥပဒေတွေအဓိကတော့ဆိုရအောင်တစ်ထပ်မှာလူခွင့်ရေးကောက်ွယ်ဆောင်ရှောက်သူတွေရော political activist တွေရောအဓိကဖိနှိပ်တဲ့အသားစီးဥပဒေဖြစ်ခဲ့တယ်။အဲ့တော့ကျွန်တော်တို့ဒီအစိုးရတဲ့လက်ထက်လဲကြအောင်ကျွန်တော်နိုင်ငံအချင်းသားတော်တော်များများဖြစ်ပြီးရဲ့တချို့အခုလိုမျိုးပေါ့ဆက်ချက်တွေနဲ့အစားရှိတဲ့ဖြင့်အတီးတီးတရားစွဲဆိုခံရတာလေးချောင်းသွင်းချင်းတက်ခံပြီးရဲ့လွတ်လာတဲ့ကြောင့်မို့ကျွန်တော်တို့အနေနဲ့တော့ပုံမှန်ကောင်းမွန်လာရတော့မြင်နေပေါ့ဒါပေမဲ့လည်းဒီဥပဒေတွေကအခုချိန်ထိတော့ကျွန်တော်တို့ကအသက်ဝင်နေသေးပဲဒီဥပဒေတွေလည်းအခုဆိုပြင်ဆင်ဖို့လုပ်နေတာလေးအခုလိုမျိုးပေါ့နော် Federal Association တော့ပြင်ဆင်ဖို့လုပ်နေတာရှိတော့ကြောင့်မို့အရင်ကြီးတော့ကျွန်တော်တို့လွတ်လပ်လပ်ကြီးတအားကြီးတော့လုပ်လို့ရမယ်အခြေအနေမျိုးတော့မရောက်သေးဘူးကောင်းလာတော့ကောင်းလာတယ်ဒါပေမဲ့လုံးဝကြီးကျွန်တော်တို့တွေကအရင်လွတ်လပ်လပ်ကြီးဖြစ်လာတယ်လို့ပြောရခက်ပါ2014ခုနှစ်ကပြောင်းလဲပြင်ဆင်လိုက်တဲ့လွတ်လပ်စွာဖွဲ့စည်းခွင့်ဤဥပဒေဟာဖက်ကျွာလှုပ်ရှားသူတွေလူခွင့်ရေးလှုပ်ရှားသူတွေအတွက်စိန်ခေါ်မှုတွေလည်းရှိနေပါတယ်အရှိဒီဥပဒေအရဆိုလို့ရှိရင်မိမိဆန္ဒနဲ့မပုံပြခြင်းလို့ပြောတဲ့အတွက်ကြောင့်အရင်လိုမပုံမတဲ့ဟိုဖန်ခံရအပြစ်မှုပြတဲ့မရှိဘူးပေါ့နော်အပြစ်မှုပြတဲ့ခံလည်းမပေါ့အဲ့တော့ဒီအသိအဖွဲ့တွေကဒီဥပဒေအရဆိုရင်မပုံတင်ဖြစ်စေမတင်ဖြစ်စေလို့လာလို့လို့ရတယ်မပုံတင်ခြင်းဒီမိမိဆန္ဒနဲ့ဝယ်ဖြစ်တယ်ပေါ့နော်ဆိုတော့တကယ်ဥပဒေကိုအကောင့်ထဲပေါ်တဲ့နေရာမှာတော့လက်ရှိအဲ့ဒါအသက်မွင့်သေးဘူးတချို့နေရာတွေမှာမပုံတင်တောင်းပြီးတော့မှခုန်ပြချက်ပေးနေတဲ့ခါတွေရှိနေတော့ပဲနောက်ပြည့်တဲ့ခါကျမပုံတင်နေလဲလိုလဲဘူးပဲတင်ရမယ်မပုံတင်ဗနဲ့အတွက်မပုံတင်လည်းမထုတ်ပြရမယ်ဆိုဥပဒေမှာပါဒါပေမဲ့တကယ်ဒီဥပဒေထဲမှာကြာတော့ဘာတောင်းထားလဲဆိုတော့မပုံတင်မဲ့ဖွဲ့ဘူးဌာနဆိုင်ရာထောက်ခံချက်တောင်းထားတယ်အဲ့တော့ဌာနဆိုင်ရာထောက်ခံချက်တောင်းတဲ့အခါမှာဥပမာလူခွင့်ရေးလုပ်တဲ့လူတွေဆိုဘယ်ဌာနကိုတောင်းအောင်မသိဘူးဌာနဆိုင်ရာထောက်ခံချက်တွေကလည်းရဖို့ကြံ့ကြာတဲ့အတွက်ကြောင့်ခုအတင်းတဲ့အဖွဲ့တွေဂျင်းဆိုင်နေရတဲ့အခက်အခဲအောင်မပုံတင်တဲ့နေရာမှာဌာနဆိုင်ရာထောက်ခံချက်မရနေတာရဲ့ဘယ်ကိုတောင်းအောင်မသိရတယ်ပေါ့နော်ဒါရီကလည်းရှေ့စိတ်ခေါ်မှုရနေနေမှာတော့တွေ့ရအရက်ဖက်အဖွဲ့အစည်းတွေလွတ်လပ်စွာဖွဲ့စည်းခွင့်နဲ့ပတ်သက်လို့အသိပညာပေးလုပ်ငန်းတွေလှုပ်ဆောင်ဖို့သက်ဆိုင်ရာဝန်ကြီးဌာနတွေကိုတင်ပြသွားဖို့နဲ့ထွတ်တော်မှာတင်ပြသွားမယ့်အကြောင်းတွေကိုလည်းမတ်နွယ်စင်ဝင်းကအခုလိုပဲပြောပြခဲ့ပါတယ်အမတို့မြင်တာပေါ့နော်ဒီရက်ပဲဖွဲ့စည်းရဲ့ခန္ဓာနာဒီမိုကရေစီမှာအရေးကြီးရယ်ဆိုတဲ့အမကိုတော့ဒီလက်ရှိအစိုးရလည်းလက်ခံပါတယ်ဆိုတော့အဲ့တော့ဒီအစိုးဒီဥပဒေနဲ့အထူးသဖြင့်တော့ဒီရက်ပဲဖွဲ့စည်းရဲ့ဒီဥပဒေမှာပေါ့နော်ဟိုဒီဥပဒေကပေးထားတဲ့အတိုင်းလွတ်လပ်စွာအသိဖွဲ့စည်းဝင်ရကြရတယ်ပေါ့နော်အဲ့တော့ဒီဥပဒေတိုင်းဒါတကယ်အသက်ဝင်မယ်ဆိုလို့ရှိရင်ဒီဥစ္စာလွတ်လပ်စွာအသိဖွဲ့စည်းခွင့်နဲ့မိမိဆန္ဒရောက်မှပုံပြင်ခြင်းနဲ့တကယ်အသက်ဝင်နေနေတာလက်ရှိအစိုးရအနေနဲ့လည်းဟိုကုအောင်မတို့နဲ့ပူးပေါင်းဆောင်ရွက်သွားမယ်လို့လည်းမတို့ကပြောနေပါတယ်